ဆရာကြီးမင်းနိုင်ကအရန်ခံထားတဲ့တကက်ပါရမီရှင်တခက်တယောက်ထမပေါ်နိုင်တော့သူဖတ်ခဲ့တဲ့စာတွေကဥမာအခုကျွန်တော်ခက်သွားနေတာကဟိုဧကန်တဗျာကရဏဗိဓာဆိုပြီးတော့နောက်တချို့တာရောဗိဓာလက္ခဏာဆိုပြီးပါတယ်ကြည်ထားပြီးကြည့်ရမှာကလက္ခဏာသူမဟုတ်တော့ဘင်းဇာဘရောနာလက္ခဏာမဟုတ်တော့ဘူးမပါနေဘူးနောက်ဆရာကြီးမင်းနိုင်ကဖတ်ခဲ့တဲ့အင်္ဂလိပ်စာမဖတ်နိုင်ကြဘူးနောက်ဆရာကြီးမင်းနိုင်ကရေးခဲ့တဲ့လောက်စာအုပ်တွေမရေးနိုင်ကြဘူးဒီအချက်သုံးချက်မှလည်းမမီဘူးနောက်သူထားခဲ့တဲ့စာပေစံချိန်ရကောဗီဒင်းစံချိန်ရကောဆရာကြီးမင်းနိုင်ခဆိုတာဒီတစ်ခက်မှတစ်ယောက်ပေါ်တာပါနှစ်တရာအတွင်းနှစ်နေရာအတွင်းနောက်တစ်ယောက်စကန်မင်းနိုင်ခဆိုတာမပေါ်တော့ပါဘူးနော်ထို့အတူကျွန်တော်ကလည်းကျွန်တော်ဟာနဲ့ကျွန်တော်ကြိုးစားတာ second austin the rules ဆိုတာလည်းမပေါ်တော့ပါဘူးတကယ်ချမ်းသာစေတဲ့နေရာလေခုနပြောတော့ဂမ်ဘီရာကျင့်စဉ်နေမဟုတ်တော့ပြန်ဘူးစာအများကြီးဖတ်မှန်တယ်စာဖတ်အားဂျီမန်ချက်ကြီးထားဘယ်အတိုင်းသာထီသွားမှာလဲဂျီမန်ချက်ကြီးထားမာစီဒီစ်လားရိုးရိုက်စ်လားရိုးရိုက်စ်ကားလေးလှလိုက်တာဗျာအားကြတည်ရည်ကြရတယ်နော်မစုံမနစ်လို့အပြောင်းလဲလို့ဒီလေးချက်ဆိုတော်တော်ချမ်းသာဖို့လုံလောက်ပြီဟုတ်တယ်နော်စာဖတ်အားဂျီမန်ချက်ကြီးတယ်မစုံမနစ်လို့တူပန်းနိုင်သူကြည့်နေတယ်အပြောင်းလဲလဲလို့အပြောင်းလဲမလို့လားလဲမရအောင်လေမုန်းလင်းမရထိုင်ရောင်းနေတဲ့လူကကျွန်တော်ပြောနေတာမုန်းလင်းမရရောင်းတဲ့လောက်ပဲဝင်ွေရမှာ哦သူစာတွေဖတ်မှလိလာအတက်ဆန်းသူဘလို့နေချဲ့သွားတယ်ဆိုတော့ဂျက်မားကစာအင်္ဂလိပ်စာတင်တယ်ကျွန်တော်တို့ကျူရှင်ဆရာဘွားကလာတာပဲသူကတူဂျီမန်ချက်တက်ကြည့်တယ်ကမ္ဘာနံပါတ်1ဖြစ်ချင်တာအလီဘာဘာဆိုတော့တကယ်မတူဆောင်နိုင်ခဲ့ဘူးလားတူဆောင်နိုင်ခဲ့တယ်ဘလို့မှတူမကျော်သူဂျီမန်ချက်တက်ကြည့်တယ်လူတွေမအောင်မြင်တဲ့အကြောင်းရင်းဂျီမန်ချက်ကြီးလို့ကြာရှုံးသွားတာမဟုတ်ဂျီမန်ချက်ကြီးလွန်းလို့ကြာရှုံးသွားတာမဟုတ်ဘူးဂျီမန်ချက်တေးလွန်းလို့ပျောက်သွားတာကျွန်တော် Austin Rousseau ပါမြန်မာနိုင်ငံရဲ့ဖုန်းနံပါတ်ဘေဒင်ကိုပထမဦးဆုံးမျိုးစစ်ချပေးခဲ့တဲ့ Austin Rousseau ပါအဓိကကားလိုင်စင်လာလောက်တာကားလိုင်စင်တတန်းတူရင်းနဲ့ဖုန်းနံပါတ်လာပေးတာဒါပေမဲ့တကယ်ကြောင့်ကားလိုင်စင်လာလောက်ရင်းနဲ့အဲဂျုံလို့လောက်မယ်ဆိုတော့လောက်လိုက်လို့လမ်းဂျုံလေးစီမံမယ်ဒီမိပွဲလေးတူပွဲဆိုတော့လောက်လိုက်ကြဆိုပြီးအဲ့လိုဖြတ်သွားတာပေါ့နော်ဟိုဖုန်းကကပြီးမှာပါစစ်ချနော်ဟိုဖုန်းဆက်လောပြီးတော့မိသွားတာဒီလူမကိုမိသွားတော့ဖုန်းကကောထွေဒိတ်ထံကောဖူဝရုပ်ကောဒဇာမင်းရုပ်ကောအကုန်ထည့်ပေးလိုက်စစ်ချဒါပဲဟုတ်ပြီအဆောင်ရဆရာကိုဆောင်ရတမီးပထမတော့ဆရာနဲ့ခါကြမွေးရစာတီတူတူပဲပေါ့နော်ဆရာတီတူတူပဲခါကြဆရာခါကြတော့ဟိုးငယ်ငယ်ကလေးကအင်္ဂလိပ်စာသင်မယ်ဆိုပြီးတော့ရွေထားဒါပေမဲ့ဟောပေါ့နော်ငယ်ငယ်ရင်ကိုပြောင်းလိုက်တော့ဆရာနဲ့မတင်ဖြစ်ဘူးမတင်ဖြစ်တဲ့ခါမှာဆရာနဲ့အခုမှပြန်ဆောင်တယ်ပြန်ဆောင်တော့ဆရာကဖုန်းနံပါတ်ကိုဖုန်းနံပါတ်ပေးတယ်ကိုအရင်စပေးတယ်စပေးတဲ့ခါမှာလဲကိုကထုံးစံတိုင်းကိုကမယုံလက်တွေ့မှကိုကယုံတာမယုံပြောပြီးတဲ့ပေးခဲ့တဲ့ဆရာလုံးမယုံနော်ဆိုတော့စကင်တဲ့အချိန်မှာသူကကိုပေါ့နော်6လတစ်နှစ်ချင်းဒီခါကျအဲ့အကင်ကတိုင်းနဲ့6လမဟုတ်2လ3လမှာစတော့တည်တာတည်တာနဲ့6လမှာလုံးဝပို့တည်တာဆိုတော့ငါဆွဲကန်ရအောင်မှာဆိုတော့လုံးဝတည်ချသွားတယ်6လပြီးကဆန်နဲ့ပြန်တွေ့ရတွေ့ရတဲ့အချိန်မှာဆရာရွှေဒိတ်တန်ထပ်ပေးတယ်ရွှေဒိတ်တန်ပြီးတော့ဖရာတရားပဲလုံးဝဖြစ်တဲ့ကြောင့်မလို့တပတ်ကိုတစုစိတ်တယ်စိတ်ရင်းနဲ့ပထမတစုပြီးသွားတဲ့အချိန်မှာရွှေကစုစုစုမိသွားဆိုရွှေဒိတ်တန်ရွှေဒိတ်တန်အားလဲတကယ်အခုချိန်ကြီးစုနေတော့ဒီနေ့ဆိုရင်ရွှေဘုံဒီပတ်ဆွေတာရွှေဘုံဝင်ဖရာကိုစိတ်မှာအဲ့ဒါဒီဆက်ပြီးခါကြတော့ဒီကြားရဲမှာကဆရာသူ့မှာဖွားရုပ်လေးတွေ့ဆရာဖွားရုပ်လေးကဘာလဲဆိုဖွားရုပ်ကိုလမ်းပို့ပေးမြန်ခါကြဖွားရုပ်ကလေးကိုပို့ပေးလိုက်တယ်အဲ့ဖွားရုပ်ကိုဆရာပြောတဲ့ဒါနမေးပေးပြီးလုပ်တဲ့ခါမှာတလကိုဘလောက်ဝင်မှာသိန်းရာချီဝင်ပါစီဆိုတော့ဆူတောင်းလိုက်တဲ့ခါမှာအဲ့လကုန်ကန်ကြီးဆဲဆဲမှာဝင်လာမပြောလင့်မဲနဲ့ဟုတ်လားတကယ်ဆိုင်ဝင်လာဝင်လာအော်ဟုတ်တော့မဟုတ်သေးဘူးเนาะဆရာဖုန်းပြန်ဆက်လိုက်အောင်မှာခါကြဟုတ်တယ်တဲ့အဲ့ဒါနဲ့အဲ့နဲ့သူ့ကိုဂတိပေးထားတဲ့အတိုင်းပတ်စံ၅သိန်းကိုဒီမရှိတဲ့လူတွေကိုဟိုလူတန်းပေးရပေါ့နော်ဟောအဲ့လိုမျိုးလေးအခုဆိုရင်နောက်ထပ်ရာခဏန်းထပ်ပြီးတော့ထပ်တောင်းထားတယ်ဟာရှာပါထပ်တောင်းရရဆိုအဲ့ရာခဏန်းထပ်ပြီးတော့အောင်မြင်နေဆိုရင်နောက်ထပ်၅သိန်းမရှိတဲ့လူတွေကိုဟိုလူမယ်လို့အသိထန်ထားရပေါ့နော်ပြောလို့ရပါတယ်ဘာလို့ကျွန်တော်ကဆရာကြီးမင်းနေခါစီတင်တန်းတက်ချင်လို့မော်ဘီမယန်းတလင်းသွားတော့မစုံလိုက်ဘူးဖြစ်ချင်တော့မစုံလိုက်တော့ပေးပါလေဘယ်တော့ဆိုလဲဆရာကြီးမင်းငါစာတွေဖတ်ပြီးတော့ပေးတွေဖတ်ပြီးတော့ဒီဆရာကြီးမင်းငါရဲ့တပည့်တွေနာပြန်ပြီးတော့ပညာတင်ခဲ့တာဆိုတော့သူညင်တယ်ရှိနေတဲ့ဆရာကြီးမင်းငါတပည့်အလိုပဲပြောရမှာပဲလေဆိုတော့ဒီပြစ်ပယ်လို့မရဘူးကျွန်တော် crazy ဖြစ်ဆုံးကဆရာကြီးမင်းငါအဲ့လိုတော့မရဘူးဗျဆရာကြီးမင်းငါအရန်ခံထားတယ်တကက်ပါရမီရှင်တစ်ခစ်တစ်ယောက်ထပ်မပေါ်နိုင်တော့သူဖတ်ခဲ့တဲ့စာတွေက
ဥမာခုကျွန်တော်ခက်သွားနေတာကဟိုတိကန္တဗျာကရဏဗီဒာဆိုပြီးတော့နောက်တချို့တာရောဗီဒာလက္ခဏာဆိုပြီးပါတယ်ကြီးထားပြီးကြည့်ရမှာကလက္ခဏာသူမဟုတ်တော့ဘိနေဇာရောလက္ခဏာမဟုတ်တော့ဘူးမပါနေဘူးနောက်ဆရာမင်းနဲ့ကဖတ်ခဲ့တဲ့အင်္ဂလိပ်စာမဖတ်နိုင်ကြဘူးနောက်ဆရာမင်းနဲ့ကရေးခဲ့တဲ့စာအုပ်တွေမရေးနိုင်ကြဘူးဒီအချက်၃ချက်မှလည်းမမီဘူးနောက်သူထားခဲ့တဲ့စာပေစံချိန်ရကောဗီဒင်းစံချိန်ရကောဆရာကြီးမင်းသိန်းခဆိုတာဒီတစ်ခါတစ်ယောက်ပေါ်တာပါနှစ်တရာအတွင်းနှစ်နေရာအတွင်းနောက်တစ်ယောက်စကန်မင်းသိန်းခဆိုတာမပေါ်တော့ပါဘူးเนาะထို့အတူကျွန်တော်ကလည်းကျွန်တော်ဟန်နဲ့ကျွန်တော်ကြိုးစားရတာ second austin rules ဆိုတာလည်းမပေါ်တော့ပါဘူးအဲတခြားအဖွဲ့တွေကိုကျွန်တော်အတိအမှတ်ပြုလားဆိုတော့သူ့ဆရာနဲ့သူ့ customer ပဲလीเนาะသူယုံကြည်တဲ့ဆရာကိုသူတို့စီးကပ်မယ်သူတို့ရဲ့ customer ဆရာနဲ့သူလက်လာပါအောင်မြင်မှုတွေရမယ်ဒါကိုကတော့ပြောလို့မကောင်းဘူးဒါမူတိတာပွားပေးလိုက်သူဆရာနဲ့သူ customer သူ smooth ဖြစ်နေပြီးကြပဲမူတိတာပွားပေးလိုက်လက်ခံတယ်အားလုံးကိုတိမတ်ပြုတ်ပေးလိုက်တာပဲကိုလည်းဒီလိုပဲကြိုးစားခဲ့ရတာပဲဟိုဖွဲ့ကဘာမလို့ဒီလူကဘာမလို့ဆိုတာမျိုးကျွန်တော်မှပြောဖို့အစီအစဉ်မရှိပါဘူးကျွန်တော်အစောဆုံး2014လောက်မှာ music ချဖို့ကျွန်တော်အဓိကအသုံးပြုတာကဆရာကြီးဥညံလင်းရဲ့နှက်ခတ်ပညာဆရာဦးညံလင်းဆိုတာကတောင်ငူမြို့မှာဒီနေ့ဗဒနာရင်ငရင်လုပ်မယ်လို့အတိအကျဟောပြီးမှဆိုင်းဘုတ်ထောင်ထားတယ်။အဲ့ဒီဆိုင်းဘုတ်အောက်မှာဆလိတ်ထိုင်တောင်းနေတယ်။တကယ်ကိုငရင်လုပ်တော့မှငါရန်ကုန်မတော်တော့တောင်ငူမှာပဲခြေချမယ်ဆိုပြီးဘေးရင်ဟောနှက်ခတ်ပညာနဲ့ဟောဝါခဲ့တဲ့ဆရာဦးညံလင်းရဲ့ကနန်းသက်ဆက်ပုံပညာတွေကိုကျွန်တော်တို့ကဖုန်းနံပါတ်မလာတုံးတာ။ဒါကိုအကြံပြုတာကဒီဆရာဦးညံလင်းရဲ့တပည့်တားတပည့်ဆရာနေလင်းလို့ခေါ်တယ်။ဆရာနေလင်းက process လုပ်ငန်းနဲ့ရန်အောင်မြင်တဲ့သူကတတိတယောက်လို့ပြောလို့ရတယ်။အရက်စကားနဲ့ပြောရင်တတိတယောက်ဘီရင်မဟောလဲစားနိုင်တောင်းနိုင်တယ်။ချမ်းသာတာနေနိုင်တဲ့သူကကြောင့်သူကကျွန်တော်ဆရာညံကောင်းတယ်စိတ်ဝင်စားဖို့လည်းကောင်းတယ်။ထူးစားနေရလဲကျွန်တော်တွေ့တော့ဆရာဒီပညာလေးတွေယူပြီးတော့ဖုန်းနံပါတ်ဘီရင်ဆိုပြီးတော့လောက်ပါ။ဖုန်းနံပါတ်ဘီရင်ဆိုပြီးတော့လောက်ပါဆိုတော့ကျွန်တော်လမ်းကြောင်းပေါ်တင်တဲ့အချိန်မှာကျွန်တော်ဟောခန်းမငားနိုင်ဘူး။အဲ့ဒီဟောခန်းအတွက်လိုအပ်တဲ့9သိန်းကိုကျွန်တော်ပြီးမယ်ဆရာဆိုပြီး तू ကပြီးခဲ့လားအဲ့ဒီ9သိန်းကိုကျွန်တော်အကြာကြီးစားရတာနော်အရေးကြလေတသိန်းတသိန်းနဲ့လေအဲ့မှာမျိုးစစ်စားချတယ်လူမတိသေးဘူး2018မှာစတိတယ်2018မှာဖုန်းနံပါတ်ဘေးတင်ဖုန်းနံပါတ်ဟာပညာနဲ့ဆင့်ပြီးယူမရတယ်ဆိုတာကိုသိသွားတဲ့အချိန်မှာလက်ခံပြီဆိုတဲ့အချိန်မှာတကက်သိန်းစားရောင်းတယ်လွန်ခဲ့တဲ့9နှစ်ဝန်းကျင်ကပေါ့တကက်သိန်းကိုတော်တော်ဈေးများနေပြီလားဝယ်တဲ့လူတွေရှိတယ်ထူးခြားတယ်အောင်မြင်လာပြီဆိုတဲ့အချိန်မှာကျွန်တော်မဟုတ်ရုပ်တရမိုင်းပုံးဆရာတော်ဖရာကြီးရဲ့မေတ္တာကြီးအောက်ကနေအဲလက်ပတ်ကျူးဝေဒါကြီးထိုင်လောက်ရမှာပေါ့ဆရာတော်လည်းဖုန်းတကူကြီးလွန်းတော့နှစ်ခု clash ဖြစ်နေတယ်တစ်ခုဖြုတ်ချမှရမယ်ဆိုပြီးကျွန်တော်ပညာကျွန်တော်ဗေရှင်ပြန်ဟောဟောလို့ရတယ်လေအဲ့တော့ခဏနားပြီးတော့ဒီဖုန်းနံပါတ်ကိုခဏဖြုတ်လိုက်ပြီးတော့ဆရာတော်ယူကိုပဲဦးစားပေးပြီးတော့၃နှစ်လုံးလောက်ပြီး2022မှာကျွန်တော်လူကစုမိပြီးသားဖြစ်သွားရအကောင့်က follower အများများတဲ့အချိန်ကျတော့ဝုန်းကနေဖြစ်သွားတာပေါ့ဆိုတော့ဟိုအုပ်စုလည်းရှိလို့ဒီလူလည်းရှိနေလို့ဟိုလူလည်းရှိနေလို့ဆိုပြီးမျိုးမျိုးတော့ဟိုငင်းခုန်ကြတာပေါ့လေငါဆရာသူ့ဆရာမဟုတ်ဘူးအမှန်တရားကကျွန်တော်အစောဆုံးကျွန်တော်လည်းဆိုတာဆရာကြီးဦးနေလင်းဆရာနေလင်းနဲ့ဆရာကြီးဦးညံလင်းပဲရှိတော့တယ်ကျွန်တော်မရှိဘူးတော့ဒါကဆရာကြီးမင်းနိုင်ခါရဲ့ပညာမှာအချိန်မတည့်ဘူးပညာရက်ကတော့စင်တယ်စင်တော်လဲတကယ်စောဝါခဲ့တာကနှစ်ခက်ပညာကဆရာကြီးဦးနေလင်းစောဝါခဲ့တာဆိုတော့ကျွန်တော်ကဆရာကြီးမင်းနိုင်ခါကိုလည်းကြည်ညိုတယ်ဆရာကြီးဦးညံလင်းလည်းကြည်ညိုတယ်ဆိုတော့နေရာလုံးရဲ့တပည့်ပဲပေါ့နော်ဒီလိုမြက်ခတ်အုပ်စုနဲ့နင့်ကခိုင်းချာမှာကျွန်တော်ပေါင်းကူးပြီးတဲ့တရားလေးတစ်ခုဖြစ်ရက်တည်သွားတာဆိုတော့တကယ်အစောဆုံးကကျွန်တော်ပါပဲကျွန်တော်တက်ဆိုးတဲ့လူမရှိဘူးအမ်မမန်ကြတော့လေအဲ့ဒီအမ်မမတို့ပထမဦးဆုံးအဲ့မမမော်ရဲတင်နန်းတက်တဲ့အချိန်ပေါ့နော်တင်နန်းတက်တဲ့အချိန်မှာမမဟိုပါပေါ့အမ်ဆရာပြည်သိမ့်ခံရှိရဲအဲ့မမတို့ရဲ့အဲ့ဆရာဂျုံလွင်ရဲ့တင်တဲ့ရဲ့အရှိမအဲ့ပြင်းဟောကန်လေးရှိတယ်။အဲ့အပြောသမေးကြပေါ့။ပြီးတော့မမကတမ်းပြီးတယ်ဆရာ။ဆရာလို့သမီးတိုင်ပွဲလေးရှိရဲ့လို့အဲ့ဒါပြိုင်ရမှလားလို့။ရတယ်တဲ့အရှိကကတ်ထားတဲ့သူမရှိရင်နင်ကပထမပဲတဲ့အမြဲတမ်းတဲ့ဘယ်တော့မှပထမမရဘူးကျွန်တော်။အခုဆရာလေးတကယ်ဟုတ်တယ်။ဒီလားအဲ့တကယ်မမအလိုလေးဒုတိယအမြဲတမ်းအဲ့ဒါအာဘယ်ပြိုင်ပွဲဝင်ဝင်အဲ့လိုမျိုးပေါ့ဒါပေမဲ့နောက်ကြတော့အာနောက်တစ်ခုသွားမိတယ်အဲ့လိုမျိုးစရိုက်ခါစားပါဆရာလို့တမီးမင်းဒီဖြစ်မာလားဆိုဖြစ်မာတယ်နေကြိုက်တာသာလုပ်တဲ့
အဖြစ်မဲ့ဆိုလို့လောက်တာတော့ဟုတ်လားမပြည့်ဘူးဆိုနေမှလုံးမှာအဲ့လိုမျိုးပေါ့နော်ဆရာကြီးဒီသင်္ခါရအဲ့လိုပြောခဲ့ပြီတော့ပေါ့ဒါပေမဲ့အဲ့ဒါဟိုးငငယ်လေးကမှမေးတယ်နောက်ပိုင်းတော့တိတ်မမေးဖြစ်တော့ဘူးပေါ့ဆရာတဲ့လားချမ်းသာပါမမေးတော့ဘူးလူကစင်ရဲတော့မေးတာချမ်းသာအောင်မယ်ဗျအဲ့ပင်တင်ဆရာကိုမေးသွားတယ်ဟိုတားလေးရင်းနေလို့ကားတိုက်လို့ပြီးလောင်လို့ဆိုရင်ပြီးလာတယ်ချမ်းသာပါပြီညိတ်သွားလို့ဆိုအဲ့ဆရာမဆိုမမေးတော့ဒါလူတပါပါပါအမေမမေးရလေအခုကျွန်တော်လည်းမှတ်ထားမှတ်ထားတယ်လေ Austin Bruce နာမည်ဆန်းဆန်းလေးနဲ့အဲ့ဒီဒီပေါ့နော်ဒီဖုန်းနဲ့ဒီလိုနံပါတ်ကလေးတွေပေါ့နော်ဆရာရွေးပေးနေရဆိုတာပမာကြားဘူးလားကြားလာပြီဒါပေမဲ့ဆရာနဲ့လုံးဝအဆက်အဆက်လည်းမရှိဘူးနော်ဆရာနော်ဒါပေမဲ့အခုဒီဒီအချိန်မှာဆရာမှ interview လေးလုပ်မယ်ဆရာမှစုံရအောင်ပေါ့နော်တွေ့ရအောင်ဆိုတော့အရန်ဝမ်းသာသွားတယ်လားဆရာတို့ဆရာတပည့်ကိုဖုန်းနံပါတ်လေးယူလာမှာဆိုကျွန်တော်လည်းလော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 နဲ့မိသွားလားဆရာမိသွားလို့တဲ့ဆိုချင်တန်ပုတ်ပြီးမှာပါကိုယ့်ရင်ထဲမှာဟာကနေဖြစ်သွားတိန်တရားတယ်တကယ်ကျွန်တော်ဖုန်းကတည်းက6သိန်း15သိန်း30 40အဲ့လိုစဉ်စဉ်ကူသွားတာတရားတန်တရားတန်ကျွန်တော်ညာပြီးတဲ့မင်းသမီးကြီးကျွန်တော်လက်ဆောင်မပေးတော့ဘူးသာပေးမှာအာဒါပါမင်းသမီးမပေးပြီးတော့ရိုးရိုးလူကြောင်မပေးဘူးတဲ့မဟုတ်ဆင်းရဲတဲ့လူကဆင်းရဲတယ်ချမ်းသာတဲ့လူကချမ်းသာတယ်ခင့်နဲ့မဆိုင်ဘူးဝယ်နိုင်တဲ့လူကဝယ်နိုင်တယ်အဲဝယ်နိုင်တဲ့လူတွေဆိုတော့ဝယ်တဲ့တိန်းတရာတန်ကိုမှပေးမှာဟုတ်လားဆရာသူကြတာတရားတယ်တိန်းတရာရမဟာတိန်းတရာတန်ကနှစ်ကက်ရောင်းလာတာနော်သူမရောင်းရပဲကြွားနေတာမဟုတ်ဘူးဟုတ်တယ်အမအဲ့လိုအတိတရာဒီကိုရင်လေးဆောင်ကတိန်းတရာတန်နဲ့ဒီတည်းမှာဘာပါလဲကျွန်လည်းမသိဘူးခရူးတော့မကြည့်ရဘူးကိုရင်လေးကိုယုံကြည်တယ်ကိုရင်လေးဆိုတာဒီဟိုပုံးကိုရင်လေးကိုပြောတာမဟုတ်ဘူးကျွန်တော်ကြိုင်းတုံကကိုရင်လေးလှလူမျိုးလားအဲ့လူမျိုးလားမသိဘူးဘာမှစကားလည်းမပြီးကားလာလူမယ်လို့တပီတော်လို့ကောင်းလားကားမလို့ချင်ဘူးတဲ့ဒိုင်နာနစီလူရင်ကျင်လက်ပြီးတယ်တပီတော်လာမယ်လို့ဆိုတော့ဒီတည်းမှာဘာပါလဲကျွန်တော်မသိဘူးတော့ရေစင်လေးစိတ်ပြီးတော့လက်ဝါးနဲ့ထည့်ပြီးတော့ဆူတောင်းပြီးယူရတာဆိုတော့လှပြင်းနီးနီးမှကျွန်တော်ပို့တယ်ဝယ်တဲ့လူတွေကိုဒါဆိုသူတို့တိန်30အရစ်ကြ3ရစ်တွင်ရတယ်ဟုတ်တရားလုံးကလည်းသူမတွင်းနိုင်ဘူးယူတယ်ဘာပါလဲကျွန်တော်လည်းမသိဘူးလို့ဆိုတော့ခွေးမစားရအောင်ခွေးသားမစားရအောင်ဆိုတော့ငငယ်တော့စားဖို့ရောဆိုအော်အော်ဆဲတာအော်အော်ဆူတာပေါ့နော်ကိုရင်လေးကတော့ခယုခွေးကြီးဒီသုံးမျိုးတစ်သက်လုံးမစားရအောင်ဒီလပြည့်နေတိုင်းလက်ဝါးလေးပေါ့တင်ပြီးဆူတောင်းရတယ်ဥပမာလန်ကူစာ brand new စီးနိုင်ရပါလို့ဤတုံးထက်တိုင်းနဲ့နေရပါလို့ဤကိုလိုချင်တဲ့ဆူဆူဆူပေါ့ချဲကြီးကျယ်ပေါ့ရပါလို့တောင်းပြီးဆွဲရတာအဲ့ဒါမတ်ဤလက်ဆောင်ရတာမအီကမနန်းကျင်တို့ကြတော့လေဟိုရွှေဒိဋ္ဌံတကူနဲ့လည်းရွှေလက်ဆွတ်တွေပြီးရင်မင်းမီလည်းပြီးရသူကြောင့်မပြီးလို့တဲ့အဲ့ဒါ300တန်အဲ့မင်းနမီလေးတွေမှာ300တန်ရှိတယ်သူရအဲ့ဒါလေးမေးဖို့ကောင်းတယ်သူမပန်ပနေနဲ့မွေးတယ်27ဆို3ငန်းသမားဟုတ်3ငန်းကတ်ကိုရေပုံရရွေးတာပေါ့ဟုတ်ကဲ့တို့တော့3ရက်6ရက်9ရက်ကမိတ်ဆို3ငန်းသမားကို6ငန်းကတ်ပြီးလဲရတယ်6ကနန်းသမားကို9ကနန်းကပ်ပေးလိုက်ရတယ်9ကနန်းသမားကို6ကနန်းကပ်ပေးလိုက်ရတယ်ဟုတ်ဟုတ်9ကနန်းသမားကို3ကနန်းကပ်ပေးလို့ရဒီ369ကမိတ်တယ်ဟုတ်ဟုတ်369ကအရန်လွယ်တယ်အားလည်းကြီးတယ်ဟုတ်ကဲ့ဆိုတော့6ကနန်းကပ်ကလူချစ်လူခင်အများဆုံးဟုတ်ဟုတ်နော်ဆိုစမ်းလန်ပွင့်တယ်မှာ Britney Spears တို့ကနာမည်ပေါင်းရင်40နဲ့ဟုတ် Shakira 15 6 Drake က15 6ထုတ်ထက်အောင်မြင်ခဲ့တယ်အဲ6ကနန်းကပ်ကိုပေးမှာဟုတ်တမင်ပိုလူချစ်လူခင်များစေခြင်းထောင်ပြီးနေရမယ်ဟုတ်ကဲ့အဲ့ဒါဆိုကြဘလောက်လဲဘလောက်တက်ကတ်ကိုပေးမှာအခုမပန့်ရဲ့နံပါတ်လေး3လေးလောက်လောက်ရွေးပြကြည့်ပါအမအခုကန်ရဲ့နံပါတ်ကန်ရဲ့နံပါတ်399အပြည့်ဝရ50 939 39ရအောင်လောက်ရပြီဆရာ388ကားဆိုတမီဆိုရတတ်တယ်နော်ဈေးထားရတယ်ဟုတ်လားနောက်ဘဝတစ်ချိန်ပြတ်တတ်တယ်ပြန်တူဆောက်ရတာမျိုးဟုတ်အမာကြောတဲ့အရာတွေနဲ့လှုပ်လှုပ်ရတတ်တယ်။အခု brother ကြော်ကြီးကပလင်းခွန်နဲ့မမာဘူးလား။မာတယ်။ဟောအဲ့လိုနမအပြည့်တော့မပြောတော့နဲ့နော်။ဒီမှာအစုကန်တော့ဖုန်းလာလို့ရှောက်။ဆက်နေပါ။ဆက်နေပါ။ကောင်းတဲ့ထဲတော့မပါသေးဘူး။ဟုတ်တယ်နော်ငါအဆအဆုံးနေပြောချလိုက်။တာလီယာဒိမာလေးစီယာ။တာလီယာကြီးလာမှဆိုးရမယ်လို့မ။နောက်ထပ်တစ်ယောက်ဘာမှမမြင်တော့ဘူး။ကြီးလာမှဆိုးရမယ်လို့မဒီတဘောပေါ့။ငွေတုံးတော့လိမ်ပါလေ။ကျွန်တော်လည်းလောက်ကြည့်ကြအောင်။မပြောင်းလဲရပါတယ်တင်းမပြောင်းလဲတော့တဘောလေးပေါ့ကောင်းတယ်တဲ့အမဟာဟုတ်ကောင်းတယ်တဲ့ကောင်းလားဆရာအဲကန်ရမလားတောက်ရှာကန်ရအောင်ပြောင်းပြီးမှာနှလုံးကန်ပါမှာနှလုံးကန်ပါတော့ဒါတော့ဗရီလဲဆက်ရတယ်နော်ဟုတ်ဖုန်းနံပါတ်ကိုဗရီလဲဆက်ရတယ်နောက်ဒီဖုန်းနံပါတ်ကိုဗရီဆက်ရဗရီလဲဆက်ရတယ်စိတ်နဲ့ပေါ့ဗဇက်နဲ့တော့မလို့စိတ်တာနဲ့ရွှေဝင်တာတပတ်တပတ်ကိုဟာရွှေဝမရတကယ်ဝင်နော်ဗရီစိတ်နေရဖုန်းနံပါတ်ကိုစိတ်လဲရတယ်လောက်ဝင်ကျင်နေလေကိုမွေးရမွေးလာမွေးနေကိုလည်းစိတ်လို့ရတယ်ကိုမှကိုဝင်လည်းကဘယ်နဲ့ရနေမွေးတယ်စ
sakon sakon tin na khon sait ma ta ya ni khon na ya ni pi lo la ga la 78 78 so tik ka tu wai la 78 la shi la wei le ya me lo 78 78 la tu wa bi 78 tik go ma tong naw ta khaw pa wa bi naw nit ga 1982 so တက်ကထပ်ပါပြီဆိုတော့9ရက်7ရက်2ရက်9ရက်ကိုဆက်ရမှာတက်နဲ့8 9ခုအဲ့ဒီရက်တွေဟာကိုဘွားအတွက်အရေးအကြီးဆုံးပဲဒါအစမ်းတစ်ဆုံးပေါ့နော်ဆိုဂံဘီရဆိုတာတင်ချက်ဖြစ်မဟုတ်လေဘယ်ဆရာမမထွင်ခဲ့လဲကိုထွင်ပြီးနိုင်တယ်မွေးရမွေးလာမွေးနှစ်ကအရေးအကြီးဆုံးပါဆိုမှာတော့ဒီမွေးရမွေးလာမွေးနှစ်ကိုကျွန်တော်တို့ပတိစိတ်မှာပေါ့တရက်နေ့မှာကျွန်တော်စိတ်မှာဗျာ18ရက်နေ့မို့လို့တရက်နေ့ပါပြီ9ရက်နေ့ပါပြီ1982မို့လို့တက်ရှက်တက်ကိုပယ်လိုက်8နှစ်ထက်လာမယ်အဲ့ရက်ဒီမှာကိုစိတ်မယ်တိတ်ကရန်ရဲ့တကူတော့ကြောင်းငါအောင်ရင်မှုတွေကြီးကျယ်ခံစားနေပြီကိုကူကူမြင်ရအောင်တိမကျွန်တော်ဖုန်းကြီးကျွန်တော်ကရုံးကြည့်နေဆိုဖုန်းကြီးပေါ့ဖုန်းကြီးကတော့ဒီနမကျွန်တော်ကိန်းနာမယ်သလုံး10သိန်းတကယ်ယူပါတယ်အဲ့10သိန်းမလွဲဘဲနဲ့လည်းမမဲ့ပါဘူးဘောပင်လည်းမကင်ဘူးစာရွက်လည်းမကင်ဘူးစောက်တင်ပုံလည်းမကင်ဘူးဘာမှလည်းအချမ်းပြင်းမတွက်ဘူးအချိန်ကုန်လို့သူမဲ့မဲ့မမဲ့ဘူးမတူဘူးလူတွေကလေဟိုဒီတော့ကျွန်တော်တို့ကိုးကွယ်တဲ့ဆရာတော်ကဘလို့အဖိုးကဘလို့ပြောလို့အဖွာကျွန်တော်မကြိုက်သေးဘူးဆရာသူဦးလေးကဒီလိုဆိုတော့ကျွန်တော်တယောက်သလုံးလိုက်မဲ့ပေးနေဖို့တမျိုးပြောင်းပေးနေဖို့အချိန်မရှိဘူးအော် time is limited အကန့်တနဲ့ပဲမဲ့ခြင်းပဲမမဲ့ခြင်းတွေအဲ့တော့ဒီကြေးယူတယ်ယုံကြည်မှမဲ့ဟိုဒီလောက်ကြီးပေါ့နာမည်ကလေ simple energy ဆိုတာရှိရဲ့တင်ကြီးကစွမ်းရင်ဆိုတာရှိရဲ့ဒွေးဆိုတာတဲ့နေဝင်လာထွက်လာဝင်နေအထွက်ကောင်းကင်မှာတို့ကြိုင်နေရှိနေတဲ့အချိန်ဒွေးတခါအချိန်ကိုခေါ်တာတဲ့ဆိုဒွေးဆိုနာမည်လျောက်ရုပ်ရှင်မင်းသားတောင်နေမပေါက်ခဲ့ဘူးလားပေါက်တယ်လိုက်လို့တော့မရဘယ်ကလိုက်ရမှန်းတော့မသိဘူးဒွေးဆိုတာဒွေးပဲဟုတ်တယ်နော်မရှိတော့တယ်လေဒွေးပဲဟုတ်တယ်ဟုတ်တယ်အဲ့ဒါဘာကြောင့်လဲသူ့ရဲ့နာမည်အနောက်မှာပါနေတဲ့ symbol energy ဆိုတော့ဒီနေကောလရဲ့နှက်တဘောကောနှက်ခက်ရဲ့လွမ်းမှုဆိုးမှုရောပါပါပြီဟုတ်ပြီတချို့နာမည်တွေဟာနှစ်ယောက်တော့မကျင်လုံးညီမဲ့လို့မရဘူးဒီဒွေးကိုကြိုက်လင်လို့နောက်တစ်ယောက်ဒွေးထက်တော့မဲ့မယ်ရလားရမဖြစ်တော့ဘူးဖြစ်လားမလား तू อ่ะမဖြစ်ဘူး तू ယူတွက်ခဲ့တဲ့ပုံစံအမှုပညာမင်းသားတကယ်လဲပောက်ခဲ့တဲ့ဒွေးဆိုပြီးဒီနံပါတ်လေးကြောင့်လဲပါတယ်အဲ့နံပါတ်က15 D က4 W က6ပေါင်းလိုက်တော့10 E က5ပေါင်းလိုက်တော့15 6က तू စုံရပါတယ်နဲ့တော့2000ဆိုတော့40 तू 42နဲ့အရွယ်မှာစုံတာဒါတိုက်ဆိုင်မှုမဟုတ်ဘူးThere is no accidents in numerology. ခဏပိတယ်မှာတတ်ဆိုင်မှုဆိုတာမရှိဘူး။အတိအကျဒါဆိုဒါပဲ။ဒါဆရာမင်းတကမြတ်နုခဲ့တဲ့ပညာထဲမှာလည်းပါပါတယ်။ဆိုတော့ဒါကတချို့နာမည်တွေဟာ symbol energy ပါတဲ့အတွက်မဲ့ခြင်းနိုင်မဲ့လို့မရဘူး။နှစ်ယောက်မဲ့လို့မရဘူး။ဥပမာတပင်ရွှေထီးဆိုတဲ့နာမည်။နောက်တစ်ယောက်သပိလို့ရလား။မရဘူး။တပင်ရွှေထီးရောက်ဖုံးငံပါတဲ့ဘရင်ဖြစ်မဲ့လူမှအဲ့နာမည်မဲ့လို့ရ။ဟုတ်ပြီ။ဘိုးချုပ်အောင်ဆန်းဆိုတဲ့နာမည်တခြားတစ်ယောက်သမဲ့မှကျွန်တော်ရလား။မရဘူး။ရွရွအောင်ဆန်းမရမယ်။ဘိုးချုပ်အောင်ဆန်းတဲ့သူမဖြစ်နိုင်ဘူး။ဆိုနံမယ်ဒီမှာအာသိကြီးဆိုတာသိသွားပြီ။ဒါကိုကျွန်တော်ကကဏန်းပြင်းနဲ့အတိအကျမဲ့ရမှာ။အောင်မြင်စေချင်တယ်။ကျွန်တော်အများကြီးတွတ်ထားတဲ့အမှုပညာရှင်ကျွန်တော်ကအမှုပညာရှင်တွေပေါ့နော်။မပြောတော့ဘူးသူတို့နံမယ်ယူသုံးပြီးတော့ငါတို့ခုတုံးလို့ကြော်ညာပါရဲ့ဖြစ်မှာဆိုလို့စိုက်ကြီးမစိုက်ကြီးလည်းရှိသေးတယ်။ဆိုတော့ကမ္ဘာအမှုပညာရှင်တွေပါဆိုကျွန်တော်ပြောပြမယ်။ Justin Bieber 39 39ညွတ်တဲ့အပြင်းဆုံးနံမယ်။ဆွဲဆောင်နိုင်တယ်။ Shahrukh Khan 39 Shahrukh Khan စိုက်လား။စိုက်တယ်။ Shahrukh Khan စိုက်လား။စိုက်တယ်။သူတို့ခံအောင်မစိုက်ဘူးလား။ဆရာပြောတယ်30ရှရခန်က39ဒါတွေကတိုက်ဆိုင်မှုတွေမဟုတ်ဘူးဆိုအဲ့နာမည်မျိုးတွေကျွန်တော်မှတ်ရမှာဆိုမြမနီးမှလည်းမဟာဘုတ်ရကြည်ဘင်္ဂမလို့ပူပုတိမလို့ဗရဏမလို့ရှောင်းမာတွေရောစမ်းနေတဲ့တော့ကနန်းပိနေနေတော့ဆိုကျွန်တော်ကတောင်ဝံရန်ယူလာတာပေါက်သွားမဲ့တကယ်နာမည်မျိုးပေးချင်တာဆိုမှတ်ရမယ့်အချိန်မှာအချိန်ရန်ယူပြီးအာယုံရန်နေပြီးစေတနာအပြည့်ထည့်ရတဲ့အတွက်ကြောင့်လို့ပေါ်ပေါ်ပဲမမဲ့ဘူးခုနောက်ဆုံးမဲ့ခဲ့တဲ့နာမည်လေးမှာဘယ်တလုံးကြိုက်လဲဆိုတော့မြက်ကီတရီကျော်ဆိုနာမည်လေးကြိုက်တယ်ဘူးကုတ်ကသမီးလေးကြောင်မဲ့ပြီသူတို့တိုက်ဆိုင်မှုလေးရှိမှာပါတိုက်ဆိုင်မှုလေးရှိလိမ့်မယ်သူကျော်ဟင်းကိုလွှမ်းမိုးတာရှက်ရှက်ကနဝင်းဦးကိုလွှမ်းမိုးတာလည်းရှက်ကျော်ဟင်းကိုပေါင်းရင်26ဝင်းဦးကိုပေါင်းရင်လည်း26ရှက်ရှက်ရှက်ကနသမားတွေအောင်မြင်ထွက်ထက်ရောက်ပြီးတော့ကြိုက်ရင်လည်းဖက်ဆယ်မရဘူးပေါ့လေဆိုလိုတာဆိုအဖက်ဆယ်မရဘူးတော့မဆိုလိုပါဘူးဒီဝင်းဦးကြွားသွားတဲ့အချိန်မှာသူစိတ်ကူးဖို့စိတ်တော့မရှိဘူးလို့ကျွန်တော်တည်ရတယ်။အတော့ကြော်ဟင်းဆိုတာလည်းအထွတ်ထိပ်အောင်မြင်ရာကလွတ်ချပေးခဲ့ရတာပဲ။ဒါရှိတ်ကနန်းရဲ့တဘော
ဒီနေ့ဆိုရင်2024ရှစ်ကနန်းစုမှုတယ်ပေါင်းလိုက်ရင်ရှစ်မို့လို့ရှစ်ကနန်းသမားတွေလေးကနန်းသမားတွေကြက်လူတွေကရှစ်တို့လေးတို့များတော့နန်းခင်လေးဟုတ်တယ်နော်သူရန်ကုန်ကပေါင်းလိုက်ရင်ရှစ်လာမှီထွက်တယ်အဲ့ဒါကြောင့်ဝိုင်းကတက်အေကတက်ဆိုပေါင်းထလိုက်ရင်တောင်ကြီးကျတော့6ထွက်တယ်အဲ့လိုအဲ့ဒီမြို့လေးတွေကသူတို့အကျိုးပေးတယ်ชาวกนันทมาเนี่ยตองยีมาเนี่ยตลอดจูปี้แหละอ๋ออะหลออะหลอชิกนันทมาลีกนันทมายางกอมาเนี่ยจูปี้แหละตะมี้อ่ะตองกนันสอเปมานี่อ่ะ369ตะคู่ๆถั่วได้มุหนีเลยอ่ะตองยียามั้ยโหคู่ยอกจ้าหนีได้เนี่ยนี่อ่ะอกางซงตูอ่ะตูอ่ะตูอ่ะหลุดจีมาดิโหกูอ่ะยงเนี่ยเปมันเนี่ยตะทีอยู่ตะทีเนี่ยนี่โหกูอ่ะกูยงกูอ่ะยงจ้ะอ่ะมาไปยงจ้ะอะหลอตัวจ้ะมานะดิมาละเลยจีจีจีเนาะจนฟงกัดเลย6ติ้งก็สายเออ15ติ้งคุณน่ะပြောတော့100ที่ตัดตัวเราตะทีนี่อ่ะเสียอกางลงกัดไปป่ะပြောล่ะซีนุ้งยะเลยเสียใจแต่จีပြောอกางลงเสร็จกัดจนเราอยู่มั้ยไอ้หลุลาดาตะชั่วไม่ยอมพี่จ้าอาลงแล้วนั่งชิมพี่จ้าตัวจีพี่จ้าจนมาหมดบดุอ่ะบาๆๆๆอกงจีพี่จ้ากางยังไม่กางจนส่งแฟตตาพี่มาตัวเราอกางลงอยู่แล้วสอปู่อ่ะเลยสอซีก็တော့ကျွန်တော်ဝယ်ရလဲဈေးကြည့်ပါလဲမပေါ်ပါဘူး900 1000နဲ့ရဆိုခင်မဟုတ်တော့ပါဘူးအဲ့ဒါမတိပဲရှောက်ပြောတာပါတော့ဝယ်ကြည့်ပါအောင်ဖုန်းဆိုင်မှာ1000ခွဲသူတို့အခွန်ဆောင်လာတယ်ပါလဲဆိုရချင်မှတော့ရတော့မယ်ဒီကန်တာပညာအဲ့လိုရုပ်သိမ်းလို့မရပါဘူးကျွန်တော်ဝါရှော့ဆရာတယောက်ဗျာသင်ပေးလိုက်ပြီးမှဟဲ့မင်းကကြည့်မရတော့ကမင်းကပညာပြန်ပေးလို့တောင်းတောင်းလို့ရလားမရဘူးဆရာဝန်ကျွန်တော်ရှင်းပြမယ်နော်ဆရာဝန်စဉ်းသွားပြီအာစေကွင်းကွင်းအရန်ဒေါ်လာလောက်ကအဲဆောင်ဘွဲ့ပြန်ပေးပါလို့တောင်းလို့ရလားမရဘူးဒီတဘောပေါ့ဤကန်တာဗျာကရဏဆိုတာဆရာကြီးမင်းနင်ခါရဲ့နှလုံးတက်ဖို့ခုနပြောပြီးပြီဆရာကြီးမင်းနင်ခါရဲ့တကယ်ကိုပိုင်ထွင်ခဲ့တဲ့ပညာကြီးဒီဤကန်တာဗျာကရဏဒီဒီဘက်ခရဲ့နောက်အကျဆုံးပေးတယ်မိညာခဲ့တာကအစောဆုံးရှိချင်းပေးတယ်ဒီနှစ်4000ကျော်နေတဲ့ရှိချင်းတရုတ်ပညာမှာရော geomancy မှာရောအခြေခံပြီးမှဖြစ်လာတာဆရာကြီးမင်းကဉာဏ်ပညာအင်မတန်ကြီးတဲ့တခေတ်တယောက်ပေါ်ထွန်းခဲ့လို့ထွင်ခဲ့တဲ့ပညာဆိုတော့တကယ်ရုပ်သိမ်းမဲ့ဆိုရင်ဆရာကြီးမင်းကရုပ်သိမ်းမှာပေါ့ဆရာကြီးမင်းကမူပိုင်လေဆရာကြီးမင်းကမရှိရတဲ့ချိန်မှာသူသားတဲ့ဘက်တွေထွန်းကားကြီးပွားသွားတော့သူလည်းလိုချင်မှာပဲတောင်မင်းကငါဘာဆိုပြီးတော့မတည့်တာတစ်ခုနဲ့လိုက်ရုပ်သိမ်းတာမျိုးဆိုလှုပ်လို့မရပါဘူးကျွန်တော်အောက်လန်းပညာမှာတော့အောက်လန်းပညာမှာတော့မင်းကပါဇက်ဟငါသရေထွေးထည့်လိုက်မယ်ငါဆုံးဆိုမင်းလည်းဆုံးဖြစ်သွားတယ်မင်းကပါစားဟငါသတိထွက်ထလိုက်မယ်မင်းကဆုံးဖြတ်သွားပြီငါကဆုံးမမို့လို့ဆိုတာအောက်လန်းကျတော့အဲ့လက်ဆင့်ကန်တာသူတို့ရုပ်သိမ်းလို့ရတယ်အောက်လန်းဆန်ဆန်ရုပ်သိမ်းလို့ရဒီတခုမှန်အောင်တော့မနေဟောရတာဗျာအေကန်သဆိုတာတော်တော်လေးကြည့်ရမစိတ်မနှောပြီတဲ့ဖျားလို့စုကြွရမယ်ပြီးရင်စချမ်းသူဟောပေးခဲ့ဘူးတဲ့အံ့ဩပါတယ်မယုံဘူးကလည်းကြွရအောင်မအံ့ဩဘောကျူဆရာတော်ဖျားကြီးကိုယ်တိုင်စွန့်တာခေါင်းလေးနဲ့တိုက်ပြီးသူပင့်ခဲ့တယ်ဟုတ်ပြီဓာတုဟောတဲ့ပုံနောက်တစ်ယောက်ကိုကျွန်တော်ဟောမယ်ဖျားတဆူကြွမယ်ဘလူဖျားလဲရက်တော်မူဖျားဘလူဖျားလဲစင်စီးမြင်ရံဖျားဘလူဖျားလဲငကေယုံဖျားဆိုအတိအကျဟောတဲ့စင်တီကျွန်တော်လစ်ချင်ရတာကျွန်တော်ကြောင့်မတူဘူးဒီရင်ထဲဖြစ်ထွန်းတဲ့ဟာကိုဟောရတာဆိုတော့ဒီအစင်းတရအောင်မော်ဒယ်အပ်ဒိတ်လုပ်ပြီးမှတော့အပ်ဂရိတ်လုပ်ပြီးမှတော့ဒါမင်းကငါယူယူဖျားဟောတဲ့အချိန်မှာစင်စီးမြင်ရံဖျားမဟောနဲ့ဟောစရာလားဟောတော့ငါယူယူဖျားပဲဟောနေတာမင်းငကေကြုံဖျားဆိုအတိအကျဟောပြစရာမလိုမင်းငေါ့ကြော်တာလားဒီပုံစံမျိုးနဲ့ရုပ်သိမ်းမဲ့ပါညာဆိုရင်တော့လည်းမပြောတတ်ဘူးပေါ့လေရုပ်သိမ်းလို့မရပါဘူးအောင်လမ်းမမဟုတ်တာဆရာမင်းငခါရနှလုံးတက်ပုတ်ပါမပန်တော့ဒီမှာလူလောကကြီးထဲမှာတော့ဒါကောင်းတဲ့ပညာတော်တဲ့သူတွေလည်းရှိတယ်တခြားပညာမှာထူးထွန်တဲ့သူတွေလည်းသူတို့ပါသူတို့ရှိမှာပေါ့နော်ဒါတွေကကြတော့ဒါကြောင်နဲ့တောင် personality နဲ့ပဲဆိုင်နေမပန်တို့ကြတော့အာတိတ်ပြောလို့မကောင်းဘူးပေါ့မကောင်းဆိုတာပြောလဲမပြောချင်ဘူးလေကိုယ်နဲ့မှမဆိုင်တာเนาะအဲ့တော့ခုနမောင်လေးမြည်သလိုပေါ့ကောင်းတဲ့ပညာတွေရှိသလိုခုနဆရာပြောသူမကောင်းတဲ့ပညာဆိုတာလဲသူဟာသူရှိပြီးသားရှိနေပြီးသားမပန်တို့ကဘာမှလုပ်လို့မရအောင်ဆိုတော့ကောင်းတဲ့လူကတော့ကောင်းတာလုပ်တဲ့လူကကောင်းတာဖြစ်မှာပဲမကောင်းတာကြံစီတယ်မကောင်းတာလုပ်တဲ့လူကသူဟာသူသူ့ရဲ့စိတ်ရင်းစိမ်းတာအတိုင်းမကောင်းတာဖြစ်သွားမှာသားပေါ့တဘာဝကြီးကဖန်တီးပေးထားပြီးသားဘာမှစိတ်ကူကြလည်းမရှိဘူးစိုးရင်ကြလည်းမရှိဘူးဟုတ်တယ်မလားဟုတ်တယ်ပပဟိုဟိုလေးတစ်လားစိတ်ထဲမှာခံစားခဲ့ရပူတာတခုရှိရအဲ့ဒါဘာလဲဆိုတော့ပပအဲ့အနုပညာစလောက်ခါစားပေါ့နော်အရင်ရိုက်နေရတဲ့အချိန်ဘာဖြစ်လာလဲဆိုတော့လူကလေဆရာတက်လားအိုက်တင်လုတ်ပြီဆိုလေ
၂ယောက် item လုတ်ပြီဆိုလို့ရှိရင်အမပန်ထူးထူးခြားခြားစိတ်မှခံစားခဲ့ရဘူးတာပေါ့နော်ဒါပေမဲ့တခါမှမပြောဘူးအဲ့လို item လုတ်ပြီဆိုရင်လေကရုံကရင်နေနဲ့လေဟိုမလုတ်ရဲဘူးတိလာမလုတ်အဲ့လိုမျိုးကြီးဖြစ်တာလေဒါစိတ်ထဲမှာ force မရှိတာပေါ့အားမရှိတာပေါ့နော်အဲ့လိုမျိုးကြီးခံစားဘူးလေအဲ့လေငါဘာဖြစ်နေရလဲပေါ့နော်မပန်တို့ကြတော့ဟိုပါပေါ့ကို item လုတ်ဖို့အတွက်နားလည်အောင်ပြောလိုက်ပြီဆိုတာနဲ့စိတ်ထဲမှာအားနဲ့ခွန်နဲ့နှစ်ပြီးတော့အဲလုံးနေကြငငယ်လေးတွေအဲ့တိုင်းပဲဒီပုံစံပဲမပန်ဆိုတော့အဲ့မှာလေမလုံနိုင်တာသိလားရင်ထဲမှာလေဘာငါဘာဖြစ်ကြလဲမသိဘူးပေါ့နော်ဆိုနောက်ကြမပန်ဘသူမှလည်းမပြောခဲ့ဘူးမမေ့လည်းမပြောဖြစ်ဘူးဒါကိုယ်စိတ်ကဖြစ်နေရနေမှာပဲဆိုပြီးတော့နေလိုက်တယ်ဒါပေမဲ့မပန်အဲ့အချိန်မှာဘာလို့ရွတ်ခဲ့လဲဆိုတော့ဂုံတော့ဘာမှန်းတော့မသိဘူးလည်းမလေအဲ့လိုကြီးဖြစ်ပြီဆိုရင်လေအဲ့လိုရှင်နေမှာလေအနန္တမနမနဝိဇာဇနာတမနတုလောလောကဝိနုဘရဘုရမတာကြီးတတတော်မလို့တဏဘုတော်ဘကွာပြီးရဲ့အဲ့လိုအဲ့ဟာကိုပဲမပန်တောက်လျှောက်ကြွတဲ့အချိန်မှာဆရာစိတ်ပြောင်းသွားတယ်သိလားဆရာခွန်အားပေါ့နော်ကိုယ်ရင်ထဲကခွန်အားပေါ့ဒါမပန်ထင်တာတော့ဖရာတရားရဲ့ဂုံတော်ကိုရင်ထဲမှာအမြဲထည့်ပြီးတော့အဲ့လိုရွတ်ကြည့်လိုက်တဲ့အချိန်မှာကြောက်စိတ်မရှိတော့ဘူးအားတွေပြန်ရှိလာတယ်အဲ့တော့တကယ်ယုံယုံကြည်ကြည်မပန်ဖြစ်ဘူးလေ။ဆောမထင်တာခုနမောင်လေးမျိုးတို့ကတယောက်ယောက်ကတခုခုလှုပ်ထားလို့ဒါမပန်အဲ့လိုကြီးဖြစ်နေရလို့မမထင်တယ်။တာမန်ဆိုမိမိဖြစ်ဘူးလားဘယ်ဖြစ်ဘူးမလဲ။တာမနာလိုတဲ့လူကိုယ်ပြိုင်ဘက်လူဒါတယောက်ယောက်ကမမမမြင်ရဘူးနော်။တိလဲမသိဘူးဒါပေမဲ့ရင်ထဲမှာတိတာကိုပြောပြရတယ်။အဲ့လိုကြီးခံစားခဲ့ရပြီလေ။ဒါပေမဲ့မမအဲ့ဂုံတော်နဲ့ပဲရင်ထဲမှာပြန်ပြီးအားနဲ့ခွန်နဲ့ဖြစ်အောင်မမဂုံတော်ပဲမမဟိုပါပေါ့ရွတ်ခဲ့ဘူးလား။နော်မပြန်ဖြစ်သွားတယ်အကုံတော့ဖရားရဲ့ကုံကဘယ်ဘသူမှလုံးလို့မရဘူးဒါအဲ့လုံးတဲ့သူကဲဥမာကဲဒီလိုပညာရှိလို့ဒီလိုလုံးတယ်ဆိုလို့ရှင်လုံးတဲ့သူပဲပြန်ခံရမှာပဲဘာလို့ဆိုတော့ဒါသူများပေါ်မှာမကောင်းတဲ့စိတ်မကောင်းတဲ့အမြင်မကောင်းတဲ့စိတ်ဓာတ်နဲ့လုံးတဲ့အတွက်ကြောင့်မလို့ဒီနေ့အချိန်ဒီဟာသူပဲပြန်ခံစားရမှာပေါ့ဘုမထင်တာဒါပဲရှိတယ်ဒီအောင်လမ်းကြောင့်သူများတေအောင်လှုပ်လို့ရတယ်သူများကိုလှုပ်လို့ရတယ်ဆိုတာမျိုးကကြတော့မလွယ်ပါဘူးလူသက်ပွဲကြီးဖြစ်နေမှာပေါ့အဲတိုင်အဲ့လိုလှုပ်သက်တိုင်းတေနေကြတော့ဖြစ်နိုင်ပါဘူးသူကန်ရှိန်ပေါ့သူကိုယ်တိုင်ကရုပ်မှာကောက်ချက်မှားတာရုပ်မှာကောက်ချက်တဲ့စိတ်စည်စနာတိုင်းချူပေးတာဗျခင်ဗျားဟောတဲ့ထဲမှာဖြစ်ပါပြီလားခုစိတ်ကောင်းသလားကောင်းတဲ့ချူပေးမယ်စိတ်မကောင်းလားမကောင်းတဲ့ချူပေးမှာပဲသတ်လှုပ်လို့မရဘူးအဝေလင်းတည်စမ်းပါစေကွာကျွန်တော်ချူတောင်းလို့ရလားမရဘူးအားမုံပါတယ်အဲကြောင့်ဝေလင်းတည်ပြီးဒီစီပြီးခိုင်းမှာဖျားသတ်လှုပ်လို့မှမရဘူးပါဖဲပါစေလွဲပါစေအဲလိုလင်းဝေပေါ့ဗျာအဲလိုလင်းဝေဥမာပြောပြအဲ့လိုမျိုးလေးမပန်ခုနပြောသလိုပေါ့ဥမာဟိုကောင်းနေတဲ့လူပေါ့ဥမာဖျားတရားတွေဥမာမပန်တို့ဥမာဘဲပါသားမဆိုပြောတာနော်ဥမာခရစ်ယာန်ဆိုလဲခရစ်ယာန်သာဒါခရစ်ယာန်ရဲ့သူ့ရဲ့ဒါဖျားရဲ့သူ့ဘာသူကွယ်ကနေတဲ့ဟာနဲ့သူ့ဘာသူရှင်ထဲမှာရှိပြီးသူကိုးကွယ်နေမှာဆိုရင်ဒီလူတယောက်ကိုဘာမှလုပ်လို့မရဘူးမမတို့ဗုဒ္ဓဘာသာဆိုလဲဗုဒ္ဓဘာသာတယောက်အနေနဲ့ဒါဖျားရဲ့ဂုံတော်တရားရဲ့ဂုံတော်တန်ခါဂုံတော်သူ့ရဲ့စိတ်ရင်းအတိုင်းနေမှာဆိုရင်လုံးလို့မရဘူးမမတော့အဲ့လိုပဲတထစ်ချယုံကြည်တယ်ဥမာမမတို့ဥမာဟိန်းလူဥမာဟိန်းလူတို့ဘာလို့ဒါတခြားဘာသာကွဲတွေဆိုလဲသူတို့ဘာသာနဲ့သူတို့ဒါဘာသာတရားကိုလူတိုင်းဥမာတက်ဝင်ယုံကြည်ပြီးတော့ကိုးစားပြီးတော့နေမယ်ဆိုလို့ရှိရင်လည်းဒါဒီလူတယောက်ကအောင်မြင်မှုထိထိသူဟာသူဘလောက်ပဲမုန်းတဲ့သူရှိရှိဘလောက်ပဲလုံးတဲ့သူရှိရှိသူ့ကိုကွယ်ကားနေမှာပဲဥမာဆရာတို့ဆိုလဲဒါဒီလူပညာရဖို့ဒါဖျားတရားတွေဆရာတို့ဆိုတို့တွေထဲပို့ပြီးအများကြီးချင်းချမ်းအမယ်အများကြီးလောက်အောင်အလုပ်တဲ့အတွက်ကြောင့်မလို့ဒီလိုမျိုးပါဝါမျိုးရတာမပန်လို့ကြတော့အဲ့လိုပါဝါမျိုးမရဘူးဆိုတော့အဲ့လိုမျိုးကြောက်ရကြောက်မတူဘူးပေါ့နော်ဆိုတော့လုံးလို့တော့မရဘူးတေချာတယ်မှာတော့အဲ့လိုယုံကြည်သူ TikTok မှာကျွန်တော်ပုံရုပ်ဆူဆူကြီးနဲ့ကျွန်တော်ဒီရရတဲ့ပုံတွေပါလေဆရာတော်ချောတာနော်ဆရာကျွန်တော်အိမ်တော်မပြန်နေဘူးနန်းခင်တဲ့ပုံတို့မိမိတို့နဲ့အဲ့လာပရန်တာတွားတဲ့ပုံကိုသူကအရင်တင်ပြီး Austin Rose ပေးတယ် Austin Rose ဆိုအတူဟုတ်လား Page 2ရှိတယ်နောက် TikTok မှာတယောက်တော့ကျွန်တော်နာမည်ပဲ Austin Rose ပဲယူထားပြီးတော့ဟိုဖယုံကြီးစွန့်နေတဲ့ပုံတွေရောအဆွဲထွက်နေတာရောတွေးထွက်နေတာတွေးဆုပ်ဖို့ကောင်ဇွန်ဘီတွေရောပုံစံမျိုးမျိုးဖြစ်နေတာကျွန်တော်ဒါပေမဲ့ကျေးဇူးတင်တယ်ဗျအားလုံးကိုကျေးဇူးတင်ရပါတယ်ဒါလေးတွေကရှိမှကျုံမှာပဲအဲ့ဒါတော့လိုက်ခံစားမနေနဲ့လူတိုင်းကိုကျေးဇူးတင်ရမှာကျွန်တော်တင်တန်းကအခုကိုမှဆရာကြီးမင်းခအရန်ချစ်တဲ့တငယ်ချင်းတစ်ပက်ဆရာကျော်စုဟန်ဆရာကြီးမင်းခရဲ့ဝါစောတဲ့ဘယ်နဲ့ဟောတဲ့တတန်သူရန်အောင်မြင်တဲ့အချိန်မှာဆရာကြီးမင်းခကတောင်းကြီးတက်ခေါ်တာပြမရန်ကုန်ပြန်ဆင်းတာဆရာကျော်စုဟန်ရဲ့ตาဆရာသန်းလိုက်ဇော်အဆရာသန်းလိုက်ဇော်ကဧကန်တအပြင်တဲ့တော့အောင်မြော်လုတ်ပေးပါ
ဆရာသူတို့လုံးမအောင်မြင်ပါမလို့တဲ့ဒါဆရာကြီးမင်းကမှတ်ခဲ့တဲ့အိမ်မက်ဤကန္တလို့ပဲသူကနှစ်ခုခွဲပါချင်တာဤကန္တဗျာကရဏတစ်ခုဗေမနဒုက္ခတစ်ခုဗေမနဒုက္ခဆရာသူတို့လုံးပြပါဆိုတော့လှုပ်ပြရမယ်လှုပ်တဲ့အချိန်မှာကျွန်လဲတွေ့ပိုက်တင်ရမှာပဲလေတဲ့တင်ရတဲ့နေ့လေးလဲရှိလာမှာပေါ့လောလောဆယ်တော့ကျွန်တော်မိတ်ဆွေတို့ဆရာအောင်ကောင်းမြတ်တို့ဆရာပြည်သိန်းကျော်တို့ဆရာရှင်ဘုံအောင်တို့ရှိတယ်သူတို့ခွဲပြီးတော့တင်ရင်ဗေမနဒုက္ခဆိုပြီးအင်းနဲ့အားနဲ့ဖြစ်လာအောင်အောင်မြင်လာအောင်လုပ်မယ်တင်နန်းနေလဲပြရမယ်ဟိုတခြားဘေးရင်အဖွဲ့အစည်းကိုတိုက်ခိုက်ဖို့အစီအစဉ်မရှိဘူးဟိုအေကန်တာကိုတိုက်ခိုက်တယ်ဆိုတာမျိုးမဟုတ်ပါဘူးသူများပျက်စီးရမဟုတ်ဘူးမြစ်တာနဲ့သူတို့သွားမှခီးဝေးရောက်မှာလေငါးပါကွာငါးပါကွာငါးပဲဖြစ်နေမှာပဲအဲ့တူရှိတယ်တင်နန်းရန်ကုန်မှာလဲလာတင်ရင်တင်မယ်online ပေါ်လာတင်တယ်မယ်အခုတော့အများကြီးဖုန်းနံပါတ်ဗီဒီယိုတင်တယ်လေးများပြီးမလားစောင့်နေကြ။ဟာကျွန်တော်မပြီးဘူး။မပြီးဘူးဆိုတာပတ်စံယူလို့မဟုတ်ရလေလို့ယူအောင်ပါ။ဟိုနိုင်ငံရွှေဒိဋ္ဌံလေးယူလေဆရာဘယ်လိုလုပ်ရွှေဒိဋ္ဌံကအဲကျွန်တော်မူပိုင်မဟုတ်ဘူး။ဟိုရွှေဒိဋ္ဌံကတူမူပိုင်လို့လို့နဲ့ဘာအဲ့ဒါပုတ်ခတ်တာစော်ကားတာတမင်စော်ကားတာလေလူရတော်တော်ရိုင်းနေကောင်။ကျွန်တော်စတင်ကြတဲ့ဒါဒီဘိုးတော်မဲရဲ့နီးဆရာကြီးမင်းငါဘိုးတော်မဲစီရရတယ်။ဘိုးတော်မဲစီရနေမှကိုယ်လုံးမတီးလေးခေါင်းရွှေချရတယ်ပြီးတော့ရွှေရေးပကံတသက်လုံးထမင်းစားရတယ်ပြီးတော့ဂါလာလေးတစ်ပုဒ်ရွတ်ပြီးတော့ဗုဒ္ဓဟူးနေ့တိုင်းပတိဆက်ရတယ်ဗုဒ္ဓဟူးနေ့တိုင်းတစုတစုပြောင်းသွားရရွှေဖျားခုနှစ်စုပြည့်ရင်တထုပ်နောက်ခုနှစ်စုပြည့်ရင်တထုပ်တစ်နှစ်လုံးမှဆို49ထုံရှိမယ်ဒါတော့ရွှေဒိဋ္ဌံအောင်တယ်အဲ့တသက်လုံးနဲ့ရွှေဒိဋ္ဌံဝင်တဲ့ကာလမှာရွှေရေးပကံနဲ့ပဲစားရတယ်မဝင်လဲရွှေရေးပကံနဲ့ပဲစားရတယ်နှစ်နှစ်တာပြီးရွှေရေးပကံတက်ဆိုတယ်မဟုတ်ရွှေစမဟုတ်ပကံအနာကွက်လေးမှာရွှေပိုင်ရပြီ။ကျွန်တော်လွယ်တာပေါ့ထမင်းစားရင်ရွှေမုံလေးကျဲစားလိုက်တယ်။အဲခြေတာခြေတာရွှေမုံကျဲမှုဆိုတော့ဒါကျွန်တော်မူပိုင်မဟုတ်ပါဘူး။မဟုတ်ဘူး။တမင်တက်ခိုက်တာနော်ကျွန်တော်တင်ခဲ့စတင်ပြီးသား။ဘုရမဲရဲ့နီးဆရာမင်းနေခါစီရလာတယ်။ကျွန်တော်တတိယအဆင့်မှာရှိလူတိများအောင်ပြောပြလူတိများအောင်ပြောပြတော့ကျွန်တော်လက်ထဲမှာကံဒိဋ္ဌံကဒူဘိုင်းလည်းရောက်တယ်နီလည်းရောက်တယ်အီတလီလည်းရောက်တယ်အင်္ဂလန်လည်းရောက်တယ်အာယာလန်လည်းရောက်ထူးဆန်းဆန်းရွှေရီးပကံရွှေဖျားခွနုစုမရှိတဲ့မြို့တွေမှာကျွန်တော်ရွှေရီးပကံကိုပဲစီဒီအဖြစ်ရင်ထဲကနေတက်မှတ်ပြီးတော့ဖျောင်းနိုင်ဟိုအလဲမှာထွန်းလိုက်တာရွှေစီဒီဖြစ်သွားပြီလေဒါဂမ်ဘီရဆိုတာလို့သွားတာလေပုံနေကားချက်ကြီးသွားလို့မရဘူးအဲ့ကနေရွှေလေးထံကပေါက်တာကျွန်တော်မူပိုင်မဟုတ်ပါဘူးကျေးဇူးတင်ထိုက်ဆုံးကဒီဘိုးတော်မဲနဲ့ဆရာမင်းနဲ့ခါပဲကျွန်တော်ကတတိယအဆင့်မှာလူကြည့်များအောင်ပြန်ပြောတဲ့အဆင့်မှာရှိဖုန်းနံပါတ်တစ်ခုတည်းနဲ့တော့မချမ်းသာပါဘူးကနန်းကင်တီချောလာဆူပန်ထွားလာလေခုကြရင်လက်ကမင်းနမီဖျားမဲ့လူမလို့မင်းနမီဖြစ်နေတာကျွန်တော်ရုပ်မဆိုးဘူးလားဆိုးတယ်ဟုတ်ပါရဲ့ဆရာအဲ့တဘောသူကြရင်လက္ခဏာတူရှိတယ်တတိဖြစ်မဲ့လူရှိတယ်ကျွန်တော်ကပန့်ပိုးပေးရုံပဲဒီဖုန်းနံပါတ်ကဘာလီတီကဆိုးတယ်မကောင်းမကင်နဲ့ဥမာနှစ်တုံးကရိုးကျိုးစေတတ်တယ်သုံးနှစ်ကရိုးကျိုးစေတတ်တယ်ပူးနေမှာမဟုတ်နော်ပါလာရင်ကိုပြင်ကင်ဆာအထိသွားတယ်ဒါရီကမလွတ်ဘူးတကယ်ဖြစ်တဲ့ဟာလေဆိုဖုန်းနံပါတ်တစ်ခုတည်းတော့မချမ်းတာဘူးမချမ်းတာနိုင်မှတူတူမကင်ဘူးဆိုရင်ဒီနံပါတ်တွေကဒီအခုပြောတဲ့ဆိုးကျိုးတွေကမလာဘူးလားဆိုတော့လာတယ်အတိအကျလာတယ်ရှောင်လို့မရဘူးအဲ့ဒါလေးကိုကျွန်တော်သတိပေးပန့်ပိုးပြီးတော့ပြောင်းသွားမှာစက်မှတ်ပြီးတော့ဒီလိုနံပါတ်မျိုးကင်လို့ပညာရှင်ယူပါတဲ့တဘောပဲဒီဖုန်းကရောင်းနေတယ်လို့လည်းမဟုတ်ဘူးအများကြီးပန့်ပိုးကဒီနံပါတ်ကမှပတိပြန်ဆက်ရတယ်ကျင့်စဉ်တွေကလည်းအများကြီးရွှေပကံလည်းအမှရွှေလေးထံလည်းထည့်ပေးလိုက်တယ်ရွှေပကံနဲ့လည်းစားချမ်းသာခြင်းလို့ဒီဖုန်းကကြီးတွေဝယ်ပြီးမှတော့ဆလောင်းဖုန်းနဲ့လဲစားရကြာဒူကြီးထောင်ပြီးလက်ကြီးနဲ့နဲဖက်ပြီးငပိရေကျိုးလောင်းတော့အားပါအောက်ကလည်းပေါ်လို့ဒီပုံစံသွားလို့တော့ကျွန်တော်တတိလို့လို့မရဘူးလေတတိစရောက်မှတတိရဲ့ဟိတ်ရှိရမှာပေါ့အဲ့တော့ရွှေရီးပကံနဲ့တစ်လုံးစားအကုန်လုံးပြင်ပြလိုက်တယ်တဘောအလုံးပြင်ပြတာစကားပြောပုံတွေစားစားမှလဲစားမှာစားမှာဟိုရွှေရီးပကံနဲ့စားဘလောက်ဟိတ်ကြီးဆုံးရွှေစွန်းအစ်စ်နဲ့စားနိုင်စားလိုက်ရင်ပူတော်ကောင်းတယ်ရွှေခွက်အစ်စ်နဲ့ရေတော့အဘလောက်ကောင်းတော့မိုက်တာပေါ့ကျွန်တော်ရွှေခွက်အစ်စ်နဲ့တောက်ချင်တယ်ကျွန်တော်အကုန်တောင်းအကုန်လုံးတောင်းတယ်ကနန်းပေးတင်လည်းပါတယ်ခုနကကျွန်တော်ချီညိုလေးစားပါတယ်ဆိုတော့ဆရာကြီးဥညာလင်းနဲ့ဆရာနေလင်းတို့ရဲ့ပညာလည်းပါတယ်နောက်ကျွန်တော်ကိုယ်တိုင်ဖတ်မှတ်လေးလာထားတဲ့ကာယိုရဲ့ကနန်းပေးတင်လည်းပါတယ်ဒါအောင်ကမှဖုန်းနံပါတ်ဘာကြောင့်ပရိပြန်စိတ်ရလဲဆိုတော့လေရှင်းပြတယ်အားလုံးပြထန်းထားတာပေါ့နော်ယုံကြည်အောင်မြင်မှုအောင်မြင်မှုရအောင်ရရမယ်လို့ပြထန်းထားတဲ့လူမှအောင်မြင်ပါလေတော်ကြီးရောကြီးပါကမအောင်မြင်နေမကင်ညို့တော့လောက်တော့ဆိုရင်လေသူပါဝါကြောက်အောင်ပါကျွန်တော်တို့ဘယ်နှစ်နဲ့ချီတယ်သုံးနှစ်လောက်ဆက်ရတာဆိုတော့အခုတကယ်အောင်မြင်လာပြီဆိုတော့အောင်မြင်နေတော့မရှိဘူးပေါ့ပူပူကောင်းလာတယ်ပေါ့ပူကောင်းတဲ့အဆင့်ကိုကျွန်တော်သွားကြမယ်ပေါ့
So tu sih lidi gua piaw biar. Tapi sih mesti beri nama belum ada sih mesti. Jujuli, no, jujuli. Jadi china ada ni yari. Kuna biar aku gambir aja ni mahu dobi aku. Sama ni apa? Sapa ah? Jiman cak cita. Hei, dah ini hari dua malay. Jiman cak cita. Mercedes lah, Rolls-Royce lah. Rolls-Royce kali lalai dah. Ajar ada ini jari, no. Masuk mana lo? Piaw le lo. Dilihat. So tu to china hulung lobi. Hoda no sapa ah? Jiman cak cita. Masuk mana lo? Dah tu mana tu cini de? Piaw le lo. Piaw le malu luar le. Mereka ni mungkin mereka tanya orang ni dia luar, jangan biar biar ni dah. Mungkin mereka yang dalam web, orang yang mahu tu sahaja pemandi lah, dia sangat tu belum nace walau so. Jack Ma aga saat ini saat ini, jangan lu cuci siapa lah lah web. Tuan tu zaman cerita je, kebanyakan nama tipsnya cina Alibaba tu lah. Tu ke mesti sahun yang heula, tu sahun yang heula. Rumah tu macam tu zaman cerita je. Tu di awamnya lah jauhnya zaman cerita cilu jahsong walam, zaman cerita cilu no jahsong walam, hau bu, zaman cerita tilu no piaw walam. 你们这几茬？好，哎，那就我，那老多钱了。啊，不蛮多钱了，但是啊，这路收入钱了，啊，他比伢先不咯，不蛮多了，他比伢他妈不，他没得给的给人家了，这路比伢先嘞，你比伢他妈是啥嘞？但十三年不，十三年，可能不办标的了不，啊，没办路的，啊，高呢，你那里，是啊，天边没，啊，高，啊，嘛，可能是啊，标的了不，水电钱都不少，所以他没他混的，他高呢。 老大批的就讲，不蛮多做大来来拿嘛啵，谁也是讲拿汤皮啊啵喏，拿汤皮嘛啵，啊皮也苦拿表的了啵，谁也表的，他们逢人不干他，他就露馅，啥个谁也是不蛮好多，逢干个里头，那没办那干的，逢人不干里头皮嘛啵，说皮皮的呢，没办那老大，龙啊，豆沙，谁也表的逢人不干里头，冬季嘛啵。 冬季咩？啊，过来，不，下边都落来，比落来那真正样咩？啊，地方里咧冬啊咩？不，我说，说不落青多啊咩？说咯，那臭辣的那家，是安尼变辣嘛？不，起波辣咩？好比，起波辣嘛？不，好的。那听他讲嘞，没办路呗。嗯，是啊，啥？没路，有给他呗？老话没有钱。哦，臭辣嘛？ 超辣么？那辣都辣了，一样的大。超辣么？多多变的多嘞。然后直接铺了皮筋嘞，皮筋呢是要特别把它捞上来，特别要水里头变水里头嘛哇。这通水里的菜嘛，地大的菜嘛，地里的菜呢，菜里头没。还要变水白干的啥嘞？水水里的啥嘞？比如特皮筋里的，哎，这皮筋哦，现在它倒呢，铺完有啊里，白的铺完了卡嘛嘞，用机油加没它啥的，要来怎么它啥比较嘛？哎，水当起来把没嘞，现在没变水当的菜嘛。 哎，适当起来办没嘞，现在没有适当的钱嘛。哎，得啦，得啦，现在是啊，路对啊，没，没，到得啦，这一天啊，叫得啦，第一步得一路嘛，去啦。哦，下去为啦，下去为啦，哈，好比的，咱们对家对是啊，方便些没些啊，对啊，找不到是好点的，哎哟，是啊，路对面啊，为嘛要你嘞？对面对天，我那不是俺等路没路对天哪嘞？哦，对面嘛是也都有路烂嘛，就路烂没看着，危险的呗，烂路烂的，喏，路的，哦，他哦，那个那对不喏，没用钱啊，没用钱的都叫过这个过，吃多少看嘛，这个表内来不喏，哦，那个我估计修理家被他的嘛，这个开开片里的都的，过把表内进来都的，所以喏，是啊是有，这个对面的嘛，哎，不怎么好。 Everything is instant. Everything is instant. การนั้นแค่มีมือเพื่อนได้ดีมาล่าสุดแค่มันคู่ท้าผู้ร้องมันเลวบุปัสสันยาเลยก็ว่าเลยเดี๋ยวบดูว่าอีสินยังไงเนี่ยชนะบ่เปล่าในรูมยาวไอ้แค่ก็ว่าบีมันจวนยาไหนอุ้งละนี่แค่ everything is instant อ่ะแม่แม่จงรู้จวนอะไรเราตัวมาไปเลยเขาจะมาประมาณนู้นเลยสุดเลยคู่ดีมาบอกดีแค่ดีครับบอกเสียเบี้ยวตัวที่รู้เชื่อมีมาสุดเลยใช่ไหมมาไอ้ยันโซเชียลมีเดียยัน โอเคสาเลยด้วยจังรู้ประมาณนู้นเองเจ้าเดียวเนี่ยลูกเดียวเนี่ยอาลุงอ่ะมันกันนี่บุรุษเลยที่เจ้านี่บุรุษเลยมาเล่นได้เลยเล่นเนี่ยเลี้ยงเจ้าเนาะเขาเด็กบอกว่ามาเลย
မဟုတ်တာလောက်ထားတယ်ဆိုတော့မဟုတ်တာလောက်တာအချက်ချင်းပေါ်သွားရောဆိုတော့မပန်တော့ဒီခေတ်ဒီခိုင်းမှာဆရာပြောသလိုမျိုးပေါ့နော်အဓိကကတော့ရိုးသားမှုမှန်ကန်မှုအရန်အရေးကြီးသွားတယ်ဆိုတော့အရင်တော့ကတော့ဖုံးလို့ရချင်ရမှာပေါ့အခုနောက်ပိုင်းမှာတော့ဘလုံးမှအာလိန်လို့ညာလို့မရတဲ့ခေတ်ရောက်သွားတယ်ဆိုတော့ဆရာပြောသလိုပဲဒါဆိုရှယ်မီဒီယာကနေပြီးတော့ဒါဟိုဟိုမှာပေါ့လိန်လို့ညာလို့မရတဲ့သူတွေနဲ့ဒါဆရာဒါကျွန်တော်ဆိုတာမျိုးဒါထွက်ပြရဲတယ်ဆိုရတာမှန်ကန်တဲ့လူမျိုးလို့လေ